ပါဠိလာပြီးတော့ရိုက်မယ်ဆိုပြီးကမ်းလှမ်းတော့အဲကျွန်တော်စဉ်းစားဖတ်တယ်ဇက်ဖတ်တယ်ပေါ့နော်ကျွန်တော်အကျင့်ပါကျွန်တော်ဒါဒီဟိုတွေ့ဝေရလည်းမရှိဘူးကျွန်တော်ကဘယ်မီးစီးနေရမှာဆိုကျွန်တော်ဒီလှုပ်လှုပ်နေရပြီးတာပဲဟုတ်ကျွန်တော်ကားတိုင်းကိုပြင်ဆင်တာတော့ပေါ့နော်ကျွန်တော်စဉ်းစားဖတ်တယ်ကျွန်တော်ပါတဲ့အခန်းလေးတွေဘောပဲနဲ့ဝိုင်းနေပြီးရင်ကျွန်တော်ဒါရိုက်တာကိုဝေစားမိတယ်ဘလို့ဝေစားပြင်ဆင်ရမလဲပေါ့နော်အဲ့ဒါကျွန်တော်ရဲ့ကားတကားအတွက်ပြင်ဆင်မှုပဲအဲကျွန်တော်ကြံတဲ့မှုတွေရှုတွေကကျွန်တော်မသိဘူးပြကျွန်တော်မနေ့ကရှုတင်သွားတယ်သူတို့ဝေခိုင်းနေဝေစားဝတ်တယ်ပြီးရင်သူတို့တင်ပြတဲ့ဒါရိုက်တော့ကျွန်တော်ကြက်တယ်ကျွန်တော်တက်တာကျွန်တော်လှုပ်ပြတယ်မားနေလို့ပြောရင်သူတို့တင်ပြတာကျွန်တော်တူအောင်လိုက်လှုပ်တယ်ဒါပဲဟုတ်ကဲ့ညတော့မကောင်းပါဘူးဒီကောင်ကနေစားတော့ချောင်မယ်သဘောလေးပါတော့ဘောနော်ဖောက်ကောင်းလေးပေါ့နော်ပါကောင်းကြီးမောင်ပါကောင်းကြီးပေါ့နော်ကျွန်တော်ကိုလည်းအဲ့လိုပေးသေးဥဆောင်လာကိုလည်းကိုအောင်ချမ်းလိုကျေးဇူးတင်တယ်အကျော်လည်းလှုပ်ရှင်တာအဲ့လိုမျိုးဘောင်းလိုပေါက်ကြီးအကုန်လှုပ်ရှင်ပေါက်ကြီးရတော့မဟုတ်ဘူးဒါအဲ့ကာရီတာတစ်ခုပေါ့ကျွန်တော်လှုပ်နေကြတာတဲ့မတူတဲ့ကာရီတာတစ်ခုပေါ့နော်အဲ့အတွက်လည်းကျွန်တော်စိတ်ဝင်စားတယ်ကျွန်တော်လှုပ်တယ်မြည်သည့်အားမလို့